မေမှုမြို့မိုးကုတ်ဓမ္မယတာဓမ္မရောဟောကြားတော်မူသောဉာဏ်သုံးပါးတရားတော်ရာရှင်ကိုယ်တော်မြတ်ကြီးအလိုဆန္ဒတော်သည်ပြပြထားတော်မူခဲ့သည်ဤဓမ္မခန္ဓာတော်၏ကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်သုံးမသွားသည်ကျေးဇူးတော်ရှင်မောဂုဆရာတော်ဘုရားရဲ့ဥပနိဒေယဥဋ္ဌိဋ္ဌာယေဤခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ကျေးဇူးပြုပါလိမ့်မယ်။မအိုးမသိအမြဲနေတဲ့နိဗ္ဗာန်ဒုက္ခခတ်သိမ်းကင်းခြင်းရာဖြစ်တဲ့နိဗ္ဗာန်ကိလေသာအဘူတအလောင်တတ်တို့ဖြစ်သိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုညာအားဖြင့်မျက်မှောက်ပြုခြင်း သစ္စာတည်အောင်လောက်ပါလို့အမိတ်မရှိဘူးလားရှိပါရဲ့ဗျာ။ဒါဖြင့်ဦးဇင်းတို့တရားဓမ္မဤသစ္စာမသိရင်နိဗ္ဗာန်မရှိလို့ဆုံးဖြတ်ပါ။မှန်ပါဗျာ။သစ္စာရင်းမှာမှနိဗ္ဗာန်ပါတယ်ဆိုတာဘာပြုလို့လဲဆိုတော့သစ္စာမသိရင်တခြားနဲ့နေတာလားအဝိဇ္ဇာနဲ့နေတာလား။ဝိဇ္ဇာနဲ့နေတာဗျာ။ဒါဖြင့်အဝိဇ္ဇာနဲ့နေရင်အဝိဇ္ဇာပစ္စယာ သင်္ခါရပစ္စယာဝိညာဏံဆိုတာတခြားလားဇာတိမှန်ပါဗျာ။ဒါဖြင့်သစ္စာမသိရင်ဇာတိဒုက္ခလွတ်ပါမလားလွတ်ပါဗျာ။ကဲလို့ဦးဇင်းတို့ဒကာဓမ္မတွေကခန္ဓာဉာဏ်ရောက်သစ္စာသိသွားရင်အဝိဇ္ဇာကဝိဇ္ဇာမဖြစ်ဘူးလားဖြစ်ပါဗျာ။ဒီကြတော့အဝိဇ္ဇာနိရောဓာမှန်ပါဗျာ။သင်္ခါရနိရောဓာ ဝိညာဏနိရောဓဆိုတော့ဇာတိချုပ်မချုပ်မှန်ပါဗျာ။ဒါပြန်ပြိဿနမုပ္ပါဒေသနာတော်နဲ့ညှိလိုက်ရင်သစ္စာမသိရင်ဒုက္ခမရောက်ဘူးလားရောက်မှာလား။မရောက်ပါဗျာ။သစ္စာသိရင်ဒုက္ခမသိဘူးလားသိမှာလား။သိပါဗျာ။သင်္ခါရနိရောဓဝိညာဏနိရောဓဝိညာဏနိရောဓဆိုတော့တခြားလားဇာတိချုပ်တာလား။ ဇာတိချုပ်ရင်ဇာပြာတိမရဏကိုမသိဘူးလား။သိပါဗျာ။ဒါဖြင့်ပရိသေရေနေခြင်းကင်းသောဥခြင်းကင်းသောနာခြင်းကင်းသောသိခြင်းကင်းသောသဘောသည်တခြားလားနိဗ္ဗာန်လား။သိပါဗျာ။ဒါဖြင့်ပရိသတ်သမုပ္ပါဒနဲ့သစ္စာနဲ့ညှိလိုက်တော့ဦးဇင်းတို့ဒကာဓမ္မတွေသစ္စာသိမှနိဗ္ဗာန်ရမယ်ဆိုတာဒီသုံးလုံးနဲ့ ကိုညာနဲ့မှာသိမ့်ပိုက်နိုင်အောင်ပေါ်လွင်အောင်ကျေစုပြုတယ်လို့ဆုံးဖြတ်ပါ။သစ္စာမသိရင်တော့ဦးဇင်းတို့ဒကာဓမ္မတွေဇာတိဒုက္ခဇရာဒုက္ခဗျာတိဒုက္ခမရဏဒုက္ခမတွေ့ဘူးလားတွေ့ပါလား။သစ္စာသိရင်တော့ဇာတိဒုက္ခဇရာဒုက္ခဗျာတိဒုက္ခမရဏဒုက္ခမသိဘူးလားသိပါလား။ဒါဖြင့် တကယ်တမ်းနိဗ္ဗာန်ဉာဏ်နဲ့မျက်မှောက်ပြုခြင်းနဲ့ပုဂ္ဂိုလ်မှန်ကသစ္စာသိဖို့အကြီးဆုံးအရေးလို့ဆုံးဖြတ်ပါ။ဒါဖြင့်သစ္စာသိပါဆိုတော့ဦးဇင်းတို့ဒကာဓမ္မတွေသစ္စာ၄ပါးရှိတဲ့နဲ့မှာဒုက္ခသစ္စာသိရင်ကိုကိစ္စပြီးတယ်ဆိုတာလည်းဆုံးဖြတ်ပါ။ဒုက္ခသစ္စာကဒုက္ခသစ္စာသိတာကတခြားလားမဂ္ဂသစ္စာလား။ မဂ္ဂသစ္စာဘောလို့သိတာကတခြားလားသမုဒယသစ္စာလား။သမုဒယချုပ်လို့နောက်ဒုက္ခသိမ့်တာဒီတခြားလားနိရောဓသစ္စာလား။ဒါဖြင့်ဒုက္ခသစ္စာဆိုတာတခြားမှရှိတာလားခန္ဓာမှရှိတာလား။ဦးဇင်းတို့ဒကာဓမ္မတွေရထားတဲ့ဤမြင်စိတ်ကလေးပေါ်တာလည်းတခြားလားခန္ဓာ၅ပါးလား။ ဒီကြာစိတ်နာစိတ်စားစိတ်ရာနာကောင်းစိတ်တွေးစိတ်ကြံစိတ်ပေါ်တာလေတခြားလားခန္ဓာ၅ပါးလား။ဥမာအားဖြင့်ဝေဒနာရှုတဲ့ပုဂ္ဂိုလ်များလည်းဒုက္ခဒုက္ခဥပ္ပခာဆိုတဲ့ဝေဒနာ၃မျိုးရှိမရှိ။ရှိပါရဲ့ဗျာ။ဒီဝေဒနဲ့ခန္ဓာပေါ်ရင်လည်းခန္ဓာ၅ပါးမဆုံးဘူးလား။ဆုံးပါရဲ့ဗျာ။ခန္ဓာ၅ပါးဆိုရင်တခြားလားဒုက္ခသစ္စာလား။ဆုံးပါရဲ့ဗျာ။ ဒီတချို့ကာယ ानु ပါဒနာရှုတယ်ရုပ်ရှုတယ်ပုဂ္ဂိုလ်များလည်းပူလိုက်အေးလိုက်တောင်းလိုက်တင်းလိုက်လှုပ်လိုက်ငြိမ်လိုက်ဒီသဘောတွေမရှိဘူးလားရှိပါရဲ့ဗျာဒီတခြားကပြမာလားခန္ဓာအရှိကပြမာလားမရှိပါဗျာဒါဖြင့်ခန္ဓာရှိကတခြားလားဒုက္ခသစ္စာလားရှိပါရဲ့ဗျာဉာဏ်သိကတခြားလားမဂ္ဂသစ္စာလားရှိပါရဲ့ဗျာဟောသိတာကတခြားလားသမုဒယသစ္စာလားရှိပါရဲ့ဗျာ
ဤနောက်ဒုက္ခမလာတာကတခြားလားនិရောဓသစ္စာလားဒါဖြင့်ယင်ဒုက္ခသစ္စာဆိုတာဤကိုယ်ခန္ဓာမှာမြင်ကြိုက်ကြားကြိုက်နံကြိုက်စားကြိုက်ရဟနာကောင်းစိတ်ပေါ်ကြိုက်တွေးစိတ်ကြံစိတ်ပေါ်တဲ့အခိုက်တန်အခိုက်တန်ပေါ်တဲ့ခန္ဓာကိုဆိုလိုတယ်နော်တန်တတိဆက်နေတဲ့လုံးရတန်တာပွန်ဟာနမိတ်လေးချိန်ရှိတဲ့ခန္ဓာကြီးကိုပြောတယ်လို့မယူနေဤရှိပိုင်းရကဥဇေနုတရားဓမ္မတွေတရားမပြဆက်နာတဲ့ပုဂ္ဂိုလ်တွေကတိပိသဖြစ်နေလို့ပရိစ္ဆသမုပ္ပါခန္ဓာပဋ္ဌံခန္ဓာသစ္စာခန္ဓာလို့မပြောဘူးလားဟုတ်ပါတယ်ဗျာဒီအဲ့ဒီခန္ဓာစိတ်သိရင်ဖြင့်ခန္ဓာစိတ်ကတခြားလားဒုက္ခသစ္စာလားဟုတ်ပါတယ်ဗျာဒီသိတဲ့ဉာဏ်ကတခြားလားမက္ခသစ္စာလားဟုတ်ပါတယ်ဗျာဒါဖြင့်ယင်ဒုက္ခသစ္စာကိုမက္ခသစ္စာနဲ့သိတဲ့သဘောသည်တခြားလားသစ္စာဉာဏ်လားဒါဖြင့်သစ္စာဉာဏ်ပြည့်တော့ကိစ္စဉာဏ်ဤကတဉာဏ်ကူဘုံကိုဒီနေ့ညဦးဇင်းတို့ဒကာဓမ္မတွေဉာဏ်ထဲမှာသိမ့်ပိုက်နိုင်အောင်ဆရာတော်ဘုရားကြီးရဲ့ဥပနိဒယကိုလက်ဆင့်ကမ်းတဲ့အနေနဲ့ယေရှုပြုလိုက်မယ်လို့ဆုံးဖြတ်ပါ။အဲဒုက္ခသစ္စာမှာ၄ချက်မရှိဘူးလားရှိလား။ရှိပါတယ်ဗျာ။ပိလနာထောသင်္ကတထောသန္တပတ်ထောဝိပရိနာမထောဆိုပြီးတော့ဒါပါဠိတော်မှာမရှိဘူးလားရှိသလား ရှိပါဘူးဗျာ ပိလနတ်တော်ကိញ្ញာပုဂ္ဂိုလ်ခင်ယာပုဂ္ဂိုလ်ညာတာမဖက်အမြဲနှိစ္စတတတရားသည်တခြားလားရတဲ့ခန္ဓာ၅ပါးလားရှိပါဘူးဗျာသင်္ကတတ်တော်တဲ့တဏှာယောက်ျားလက်သမားဤသိုးဝါယုတ်မှာပြုပြင်ရာကိုယံခါမသွေးအမြဲခါခြင်းကိစ္စရှိတာသည်တခြားလားရတဲ့ခန္ဓာ၅ပါးလားရှိပါဘူးဗျာလန္တာပတ်ထောတဲ့ကိလေသာမိဒုက္ခမိတို့နဲ့ညီညီတောက်ပြောင်အမြဲတမ်းအလောင်းခံခြင်းကိစ္စရှိတာတခြားလားရတဲ့ခန္ဓာ၅ပါးလားရှိပါဘူးဗျာဒီဝိပရိနာမထောတဲ့ငိုခန့်ကင်မတီးနိုင်ပဲရင်းရင်ပြူကွဲ့ပျက်စီးရမယ့်ကိစ္စရှိတာဒီတခြားလားရတဲ့ခန္ဓာ၅ပါးလားရှိပါဘူးဗျာဒါဖြင့်ဒုက္ခသစ္စာကအကျိုးတရားဆိုတော့အကြောင်းတရားလည်းသိကြည့်သိဖို့အရေးကြီးတယ်လို့ဆုံးဖြတ်ပါဒုက္ခဖြစ်ကြောင်းတရားအမှန်သည်တခြားလားသမုဒယသစ္စာလားသမုဒယသစ္စာရဲ့ကိစ္စမှာလည်း၄ချက်ရှိတယ်လို့ပဲယူပါအဲဒီသစ္စာနဲ့16ချက်ကိုကိစ္စညာနဲ့တွဲပြီးကတ္တညာနဲ့နိဗ္ဗာန်မြင်ပုံကိုယေရှုပြုမှာမလို့ဩဒုက္ခသစ္စာဆိုတော့အမှန်သည်တယ်ဒုက္ခဖြစ်ကြောင်းသမုဒယသစ္စာကိုသိမှဒုက္ခသစ္စာကိုပိုင်းပိုင်းနိုင်နိုင်ညာနဲ့ဆုံးဖြတ်နိုင်မယ်လို့ဆုံးဖြတ်ပါနမုရိယသစ္စာမှာလဲအာယုဏထောနိဒါနထောတန်ယောဂထောပလိဘောဓထောလို့လေးချက်ရှိတယ်။အာယုဏထောတဲ့ဒုက္ခဝတ္ထုဒုက္ခမှုတို့ကိုစူးစောင်းစီးပူးတတ်တဲ့သဘောသည်တခြားလားသမုရိယသစ္စာလား။နိဒါနထောတဲ့ဒုက္ခဝတ္ထုဒုက္ခမှုတို့ကိုတစ်ခုမကြံတင်ရမစဲအမျက်တစီဆောင်းနှင်းစေအပ်တဲ့တရားသည်တခြားလားသမုရိယသစ္စာလား။တန်ယောဂတော်တဲ့ဒုက္ခဝတ္ထုဒုက္ခမှုတို့နဲ့အမြဲမကွေရှင်တွဲပေးတဲ့သဘောသည်တခြားလားသမုဒယသစ္စာလားသမုဒယသစ္စာပါဗျာ။ပလိဘောဓတော်ထွက်ရလန်ခိမက်ခိကိုတားဆီးနောက်ရှက်ကန့်ကွက်တတ်တဲ့တရားသည်တခြားလားသမုဒယသစ္စာလားသမုဒယသစ္စာပါဗျာ။ဒါကြောင့်ဓမ္မစကြာမှာသမုဒယသစ္စာကိုပဟာတဗ္ဗကိစ္စနဲ့ပယ်ရမယ်လို့မလားဘူးလား။ဒုက္ခသစ္စာကြတော့ပရိညေယနဲ့ပိုင်ပိုင်နိုင်နိုင်သိရမယ်လို့အမိတ်မရှိဘူးလားမရှိပါဘူးဗျာ။ဂိုင်းဥစဉ်တို့တရားဓမ္မတွေသမုဒယဒုက္ခချုပ်တာသည်တခြားလားនិရောဓသစ္စာလားမရှိပါဘူးဗျာ။និရောဓသစ္စာကြတော့နေတရဏထောဝိဝေကထောအသင်္ကတထောအမတထောလို့လေ့ကျင့်မလာဘူးလားမှန်ပါဗျာ။နေတရဏထောတဲ့ဝိသုံးပါးတို့ရဲ့ကျွတ်ရလွတ်ရသည်တခြားလားနိဗ္ဗာန်မှန်ပါဗျာဝိဝေကထောတဲ့ကိလေသာနှောက်ရှက်မှုမှာကင်းစိတ်တဲ့သဘောသည်တခြားလားနိဗ္ဗာန်လားမှန်ပါဗျာအသင်္ကတထောတဲ့အဖန်ပန်ပြုပြင်ခြင်းမရှိဘဲနဲ့ပင်ကိုခိုင်ကန့်တည်တန့်ခိုင်မြဲတဲ့သဘောသည်တခြားလားနိဗ္ဗာန်လားမှန်ပါဗျာအမတ္တထောတဲ့ဥမှုနာမှုသိမှုကင်းစိတ်တဲ့သဘောသည်တခြားလားနိဗ္ဗာန်လားမှန်ပါဗျာဒီနိရောဓသစ္စာကြတော့သစ္စိကရဏထာယလို့ဓမ္မစစ်ကြမှာမလားဘူးလားဟေးနိဗ္ဗာန်ကမျက်မှောက်ပြုရမယ်ကိစ္စနိဗ္ဗာန်ကဘာတော့
။အဲမျက်မှောက်ပြုရမယ့်ကိစ္စဆိုတော့နိဗ္ဗာန်ရောက်ချောင်းတရားဖြစ်တဲ့မေကသစ္စာကြတော့ဘာဝိတ္တဘကိစ္စနဲ့မဟုတ်ဘူးလား။ဟုတ်ပါဘူးဗျာ။ဘာဝိတ္တဘကိစ္စနဲ့ဟောတော့မေကသစ္စာကပွားများရမယ့်ကိစ္စနော်။ဟုတ်ပါဘူးဗျာ။မေကသစ္စာဘာလို့ပွားများရမယ့်ကိစ္စ။ဩဘွန်းတော်ပြောလို့ဒါသနာတော်ဟိတုထောသိုးသလူမလာဘူးလားလာလား။မေကသစ္စာမှလည်းလေးချက်ပဲလာတယ်နော်။နေယနာထောဟိတုထောဓာတနာထောအဓိပရိယထောလို့ကိစ္စညာ၄ချက်လာတယ်။ဒါသစ္စာနဲ့16ချက်လို့ခေါ်ပါတယ်။ဓမ္မန္တလေးကနေပြီးတော့ဥပ္ပံပါတ1နှစ်ဆိုပြီးတော့ဒီအကြောင်းတရားကြီးဥကျော်သိန်းလို့ဒေါ်တင်လာတို့ကရိုက်ပြီးထုတ်ဝေတယ်နော်။ဒီဥစ္စာကိုအသေးစိတ်ပြန်လေ့လာခြင်းအဲ့ဒီစာအုပ်နှုတ်ကိုလေ့လာပါရပါတယ်နော်။ဓာတနာထောနေယနာထောဟိတုထောဓာတနာထောဆိုတာကလည်းနေဝင်လာဝင်ပေါ်တင်ရှင်းသူရှင်းရှင်းမြိုင်မြိုင်အလွန်ပါရတဲ့လမ်းဟာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာဟိတုထောတော့မကွိမထောင်ဖြောင်းခီးတကြောင်တည်းနဲ့ရောက်ပူတာလည်းတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာနေယနာထောတော့ဝိမသံတက်နိဗ္ဗာန်ဘက်သို့ထွက်မြောက်ကြောင်းခီးအမှန်သည်တခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာဟိတုထောတော့မကွိမထောင်အဖြောင်ခီးတကြောင်တည်းနဲ့ရောက်ဖို့နိုင်တာလေတခြားလားနိဗ္ဗာန်နိဗ္ဗာန်ပါဗျာနိဗ္ဗာန်ကိုရောက်ဖို့နိုင်တာတခြားလားမဲ့ကင်လားနိဗ္ဗာန်ပါဗျာနေယနာထောဝိမသံတက်နိဗ္ဗာန်ဘက်သူထွမြောက်ကြောင်ခီးမှန်သည်မဲ့ကင်လမ်းပဲဟိတုထောမကွိမထောင်အဖြောင်ခီးတကြောင်တည်းနဲ့ရောက်ဖို့တာလေတခြားလားမဲ့ကင်လမ်းလားနိဗ္ဗာန်ပါဗျာဟိဓာတနာထောတဲ့နေဝင်လာဝင်ပေါ်တင်ရှင်းသူရှင်းရှင်းမြိုင်မြိုင်အမတန်သားရတဲ့လမ်းဒီလီတခြားလားမက်ကင်လမ်းလားမက်ကင်ပါဗျာအဓိပရိယထောတဲ့အဓိသီလအဓိစိတ်ဓာတ်အဓိပညာခိုင်မြဲတဲ့သီလတမာရပညာသိက္ခာ300ကိန်းတဲ့လမ်းဒီတခြားလားမက်ကင်လမ်းလားမက်ကင်ပါဗျာဒါတခြားလားပွားများရမှာလားပွားများပါဗျာဘဝိတ္တဘကိစ္စပေါ်ဗျာဂိုင်းမက်ကသစ္စာပွားများရင်ဒုက္ခသစ္စာပိုင်းခြားနိုင်မှာပေါ့ဒုက္ခသစ္စာပိုင်းခြားနိုင်သမုဒယသစ္စာပေတဲ့သဘောမရောက်ဘူးလားဒီသမုဒယသစ္စာကွဲနေလို့နိဗ္ဗာန်မမြင်တာသမုဒယသစ္စာပေနိုင်ရင်ဖြင့်နိရောဓသစ္စာသွားမတွေ့ဘူးလားတွေ့ပါဘူးဗျာဒါဖြင့်ရင်ဥစဉ်တို့ဒကာဓမ္မတွေခန္ဓာဉာဏ်ရောက်ဒုက္ခသစ္စာကိုပိုင်းပိုင်းနိုင်နိုင်သိတဲ့အလို့ဟာမဂ္ဂသစ္စာရဲ့အလို့ပဲဒါကတစ်ချိန်တည်းရှုရမှာလားပွားများမှာပွားများပါဗျာကိစ္စဉာဏ်ဆိုတာပွားများတာနော်ဂိုင်းပိလနာတော်မနေ့ကဦးဇင်းတို့ကျေးဇူးပြုခဲ့တယ်ရထားတာခန္ဓာဘယ်နှပါးလဲပါပါဘုရားဩကိညာပုဂ္ဂိုလ်လည်းမနှိမ့်ဆက်ဘူးလားပါပါဘုရားခင်ယာပုဂ္ဂိုလ်ကမနှိမ့်ဆက်ဘူးလားပါပါဘုရားဒါကြောင့်မနေ့ကပြောလိုက်တယ်ဟုတ်လားခန္ဓာကိစ္စလောကယင်နှိမ့်ဆက်ပြန်ပြီနှိမ့်ဆက်ပြန်ပြီလို့ရှင်းပန်းရက်ကလည်းမသိဘူးလားပါပါဘုရားမနေ့ကပြောလိုက်တာကဒီခန္ဓာ၅ပါးချုံးလိုက်ရင်တခြားလားယုံနာရုပ်ကဲ့သဘောကတခြားလားအကန့်လားနာရဲ့သဘောကတခြားလားအကျိုးလားဟောရုပ်မှာယောဂစုကပါတာတခြားလားတငိုင်းနာဝင်းပြက်လားဒီနန္ဓမမှာယောဂစုပါတာတခြားလားသီးချီယူလားဘုရားပြည့်တဲ့နာမည်နော်သူကိစ္စကိုသိစီခြင်းလို့အကန့်အကျိုးတငိုင်းနာဝင်းပြက်သီးချီယူအများလူရတဲ့ယုံနာခန္ဓာ၅ပါးကဒါကြောင့်သူ့ကိုဆက်ဆုပ်เสียအသုံးမကြတာအမှားဆိုတဲ့ဒုက္ခဆက်ဆုပ်เสียခါကအသုံးမကြတာသစ္စာကအမှားဒါပြန်ခင်ဗျားတို့ခန္ဓာ၅ပါးကိုဆက်ဆုပ်တဲ့သဘောယုံမုန်းတဲ့သဘောရောက်ကြလားဟုတ်ပါဘူးဗျာဩဒါကိစ္စညာမရလူပေါ့ကိစ္စညာရမှသူ့ကိုတကယ်ဆက်ဆုပ်เสียအသုံးမကြတာအမားဆိုတာညာနဲ့မှာထိုးထွင်းပြီးပေါ်လာမယ်နော်ဟုတ်အဲ့ဒီတော့ရတဲ့ခန္ဓာ၅ပါးကိညာပုဂ္ဂိုလ်လည်းနှိမ့်ဆက်တယ်ဟေးနောက်ဆုံးသူသတ်လို့လည်းမသိဘူးလားယုတ်ကလည်းမနှိမ့်ဆက်ဘူးလားတော့ကြအိုက်ပြန်ပြီဆိုရေချိုးပေးရတာနဲ့ဟမ်တော့ကြချိုးရင်းကနေအေးပတ်တယ်ဆိုဆေးတိုက်ပေးရတာနဲ့အမလီသူကိစ္စကလीမနေ့ကခင်ဗျားတို့တရားပွဲပြီးကနေပြောလိုက်တယ်ဘာတဲ့ဝက်လာလားတခြားလားပတ္တိလားပတ္တိပါဗျာနေတဲ့အိမ်ကတခြားလားဆေးရုံလားဆေးရုံပါဗျာ
ကုန်းတော့တီးကြည့်ယူလျက်ပါတော့ပါတိကိုခင်ဗျားတို့ပါတိလို့သဘောထားတာလားအစဉ်ရွေးတာလားရွေးပါဗျာဒကာနဲ့ဒကမဘဘူးကပူရွေးလေကုတုတ်ပါဗျာလိုက်တာဖြင့်ဦးဇင်းတို့ဒကာဓမ္မတွေကဲခင်ဗျားတို့ယောဂနေဆက်ပြန်လဲဟမ်သူ့အနှိတ်အနှင်းလေးနဲ့လေပူဇော်ပြရတယ်ဟမ်တော့ကြဇင်းကြံလေးသွားပြီးတော့လေသူ့ဟမ်နေဆက်မှမသိတော့သူ့လူသူ့အကြိုက်ကြီးလှုပ်ပြီးမပေးရဘူးလားပေးပါဘူးဗျာဝေဒနာအကြိုက်ကောဗျာပေးပါဘူးဗျာမလီဒီဟင်းလေးကောင်းတာဂရင်းတွေ့တယ်ဆိုရင်နတ်ဖန်ချက်အောင်ကလာတာမလီနှိမ့်ချက်တယ်မသိတယ်ဖြင့်ပူဇော်ဖို့ကကဲနေခင်ဗျားတို့ခန္ဓာပူဇော်တိုက်တဲ့တရားလားဟုတ်ပါဘူးဗျာဘုရားပူဇော်တာနဲ့ခင်ဗျားတို့ကိုပူဇော်တာနဲ့ဘယ်တင်ရမြားဟုတ်ပါဘူးဗျာကိုတို့အနာကိုပူဇော်တာနဲ့ဘုရားပူဇော်တာဘယ်တည်းရမြားအနာကိုပူဇော်တာများပါလေခန္ဓာကိုပူဇော်ခန္ဓာကိုပူဇော်တိုက်တဲ့တရားလားနာမည်ပူဇာစာနေတ္တမင်္ဂလာမုဒ္ဓမာဖြစ်တော်မူအေတ္တမင်္ဂလာမုဒ္ဓမာဖြစ်တော်မူပူဇော်တိုက်တဲ့ဘုရားတရားတန်ခါပူဇော်မှလာအေတ္တမင်္ဂလာမုဒ္ဓမာဖြစ်မှာပေါ့ကိုယ်ကိုပူဇော်တာနဲ့ဘုရားပူဇော်တာနဲ့ဘယ်တည်းရမြားသစ္စာပြောနေတော့ချော့ပြောလို့မဖြစ်ဘူးအမှန်ပြောမှဖြစ်မှာဟမ်စဉ်းစားဒီတော့ခင်ဗျားတို့ဟာမပူဇော်တိုက်တာပူဇော်တော့အတိဝနာစာဟာရတယ်ဗျာရတယ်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 မပူဇော်တိုက်တာပူဇော်တော့အတိဝနာစာပူဇော်တိုက်တာပူဇော်မှပဏိတန်နိစာဒီလိုပါဗျာ။ဒါမဲ့ကင်နဲ့ပူဟောလာတဲ့ဘုရားကိုတရားနဲ့ပူဇော်နိုင်အမျက်ဆုံးပေါ့ဗျာ။ဟုတ်လားခင်ဗျားတို့ခန္ဓာကိုယ်ကြီးမို့ချုပ်ပြီးအစာကောင်းကျွေးအဝတ်ကောင်းဝတ်တိုက်ကောင်းကားကောင်းနဲ့နေတဲ့ဥစ္စာအဲ့ဒါပူဇော်တိုက်တာပူဇော်တာလားမပူဇော်တိုက်တာပူဇော်တာလား။ပူဇော်တာပါဗျာ။မပူဇော်တိုက်တာပူဇော်ရင်ခင်ဗျားတို့မင်္ဂလာတို့ကလူတိုင်းရပါတယ်။အာတိဝနာစာကံပူဇော်တိုက်တဲ့ကိုအားထုတ်တဲ့တရားလေးနဲ့ကဲဘုရားနဲ့တကွာဆရာသမားတွေပူဇော်နိုင်ရင်ပါဏိတာနိစ္စသီဝနာဒါပူဇော်တိုက်တဲ့တရားပူဇော်တော့ပူဇာစာဣတ္တမင်္ဂလာပူဇော်ပါဗျာရတယ်မလုလုခဲ့နေတာဘုရားတို့ခန္ဓာ၅ပါးပူဇော်တိုက်တဲ့တရားလားပူဇော်ပါဗျာကိုယ့်ရပုဂ္ဂိုလ်နှိမ့်စက်ပါတယ်လို့ဆိုတာခင်ဗျားတို့ကသူ့ပဲပူဇော်ဖို့ကဲရနေစေစားကေတိမေတ္တရားအကင်ကိမ့်အောင်ပူဇော်လိုက်တဲ့တရားကိမ့်အောင်ကျူးစားပါလို့ပြောတာပါအပြစ်ပြောတာမဟုတ်ပါဘူးတကယ်ကေတိမေတ္တရားကတခြားလားမဲ့ကင်တရားလားမဲ့ကင်တရားပါဗျာ gain ဘုရားကိုတော်မြတ်ကြီးဗျာသဗ္ဗညုတဉာဏ်ရပြီးတော့ဗောဓိပင်နဲ့ရွှေပလင်ကြတော့ gain ငါလောကမှာအမြတ်ဆုံးဖြစ်냐တော့လေကိုးကွယ်မှုကင်းစိန်နေလို့မတော်ဘူးဆိုပြီးတော့သူ့ရဲ့သီလသမာဓိပညာသာတဲ့ပုဂ္ဂိုလ်မရှာဘူးလားတွေ့ရလားတွေ့ပါဘူးဗျာဒါရာမပြောနဲ့တန်းတူတာတောင်တွေ့လို့နောက်ဆုံးကြတော့ဩတရားကြောင့်ငါမှာဆင်းရဲမျိုးစုံကျွတ်လို့ပြီးချမ်းသာမျိုးစုံရတာဒီတရားပဲပူဇော်မယ်စီကံမယ်တရဆင်ပဲလို့ကိုတော်ကြီးမဆုံးပြဘူးလားတွေ့ပါဘူးဗျာဘုံတော်အနန္တကံတော်အနန္တတကုတော်အနန္တဆိုတော့ဘုရားကိုတော်မြတ်ကြီးတောင်တရားပူဇော်သွားတာဗျာဂိုင်းမြတ်တို့ကဘုရားရဲ့တပည့်သားမြတ်သောတာပန်သခန်အဲ့သစ္စာတိမသောတာပန်ဒီမယ်ဆိုတော့ကဲခင်ဗျားတို့ဘာပူဇော်အောင်ပါလို့မထမထဘာပူဇော်အောင်ပါလဲဟေးကိုဝင်းနဲ့မဲခင်တရားကိမ့်အောင်လှူစမ်းပါဓမ္မပူဇော်တိုက်တဲ့တရားကိမ့်မှဟောပူဇာစပူဇာနေရဏံဆိုတဲ့ပူဇော်တိုက်တဲ့တရားကိမ့်ရင်ဖြင့်ဣတ္တမင်္ဂလမုဒ္ဓမာဧကံနိဗ္ဗာန်ရောက်မှာပဲကဲခင်ဗျားတို့ကိုယ်တော့သိညာလည်းမနှိမ့်ဆက်ဘူးလားဟိုသားလူသမီးလူမတ်တာကဟမ်သားကြောင့်ဆင်းရရတယ်ဟုတ်လားသမီးကြောင့်ဆင်းရရတယ်ဆိုဟောကို့အမကကို့မနှိမ့်စေဘူးလားနှိမ့်စေပါဗျာသင်္ခါရကလည်းခင်ဗျားတို့မသွားကောင်းတဲ့လမ်းကြီးပဲတိုက်တွန်းတယ်သွားကောင်းတဲ့လမ်းကြတော့သူကပိတ်ထားတယ်သင်္ခါရကအလွန်တိုက်တွန်းတယ်သွားလာဝယ်စရာရောင်းစရာပြောစရာဆူစရာရှိတဲ့နေရာကြတော့လှုပ်စရာကိုင်စရာရှိတဲ့နေရာသင်္ခါရကတိုက်တွန်းလို့ကြီးပြေးရတာအိမ်လေးရကုန်တော့ညကြမှာအေးအေးချမ်းချမ်းနေဘူးရိတ်သားလေးနေလေဆိုရင်အိမ်မှာဟောရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်ဘယ်တဲ့ကများရှိတဲ့ပုဂ္ဂိုလ်ပါဗျာ
ကိုဒုက္ခတော့ရှိတယ်မျက်စိကမကောင်းလို့ဘယ်မှမသွားနိုင်ဘူးနှုတ်မဝင်သူအိမ်မှာရှိမှမဟုတ်ဆက်ထဲရောက်မှာငူအိမ်မဲ့နေရတယ်တဲ့အရှင်ဖျားတဲ့ဘာဖြစ်လို့လုံးလို့မေးတော့မျက်စိကမကောင်းဘူးလာကွန်းတော့မျက်လို့ရှိလို့နှိပ်စက်ခံရပြီကူနားရှိရင်ရောခင်ဗျားတို့တော့じゃနားလေးတဲ့ကိစ္စကနှိပ်စက်အောင်ပဲသူများပြောကိုကမကြသိချင်းဘဒုဝဘာပြောဘဒုဝဘာပြောတံပေးတယ်ပြီးတော့ကြာတော့အဲ့ဒီနာလေးတဲ့လူနာဘဒုဝမကတ်တော့ဟမ်စဉ်းစားစဉ်းစားဟမ်ခင်ဗျားတို့စိတ်ကလည်းမနှိမ့်ဆက်ဘူးလားနှိမ့်ပါဗျာဇီဝပြည့်ဥစ္စာပြည့်တည်ကြတော့ဗျာကိုကိုကိုရေတဲ့ခုံစင်သည်ကျူးဆွဲချသည်တာရေရတတ်တာလားကျူးကတတ်တာလားသူစိတ်ကတတ်တာလားနှိမ့်ပါဗျာငါရှင်တုံးလည်းနှိမ့်ဆက်တယ်နော်နောက်ဆုံးသူတတ်လို့လေသိပါပါဗျာ။ဒါကူကင်ဆာဆိုရင်တော်တော်ခဲ့ပြီ။ယုတ်မှလေ96ပါးယောဂသူအကုန်လက်ခံတဲ့ယုတ်က။အဲဒါနှိမ့်ဆက်လိုက်တာ။ဝေဒနာလည်းခင်ဗျားတို့ဟမ်ဒုက္ခဝေဒနာလည်းနှိမ့်ဆက်တာ။ဒုက္ခဝေဒနာသိပါပါဗျာ။အဲဒုက္ခဝေဒနာနှိမ့်ဆက်တာဟောပရိစ္ဆသမုပ္ပါဒ်နဲ့ကြည့်ဝေဒနာပစ္စယာသိပါပါဗျာ။ဒနာပစ္စယာသိပါပါဗျာ။ဥပါရဏပစ္စယာကမ္မဘဝပစ္စယမချမ်းသာခြင်းလို့လေဒါဒုက္ခဝေနာပစ္စယတဏ္ဍဒုက္ခဝေနာပစ္စယကြတော့ဒေါသပရိစ္ဆသမုပ္ပါအဆုံးကနေမပါဘူးလားပါဟောဥပေက္ခဝေနာကြတော့ဝေနာပစ္စယမောဟောဆိုတော့အစပရိစ္ဆသမုပ္ပါမလာဘူးလားဂိုင်းတောင်ရင်ပရိစ္ဆသမုပ္ပါ၃မျိုးစလုံးမလာဘူးလားလာပရိစ္ဆသမုပ္ပါဆက်နေသည့်ဦးဇင်းတို့တရားဓမ္မဤဒုက္ခလားဒုက္ခလားဒါဖြင့်ဥစဉ်တို့တရားဓမ္မတွေသူကိစ္စမသိရင်ဖြင့်ခုနှိမ့်ဆက်တဲ့ဟောလာဒုက္ခသစ္စာရဲ့ကိစ္စကိုမသိရင်ခင်ဗျားတို့နောက်ဒုက္ခကိုယ်ပိုင်ရမယ်လို့ဆုံးဖြာ။ဒါသူနှိမ့်ဆက်တဲ့ကိစ္စသိလို့ရှိရင်အော်နှိမ့်ဆက်ပြန်ပြီနှိမ့်ဆက်ပြန်ပြီလို့သိတာတဏှာကသိတာလားညံကသိတာ။ဒါကိုင်းတစ်ချက်တည်းရှိရမှာလားအချင်းချင်းဖန်မှပွားရမှာလား။ပွားပါများတော့ဒီတဏှာမပါဘူးလားပါ့။ခင်ဗျားတို့မဲ့ပေါ်တဲ့ခိုက်ကိုတဏှာကပေါ်ခွင့်ရရလားဟောတဏှာချုပ်ဥပါဒံချုပ်ကံချုပ်တော့သမုဒယသစ္စာသိမသိသိလို့ရှိရင်ဟိုဘက်ကဇာတိဇရာမရဏဒုက္ခလာသေးလားဟောဒါဖြင့်သူကိစ္စလည်းသိရောသမုဒယချုပ်တဲ့နိဗ္ဗာန်ဒုက္ခသိတဲ့နိဗ္ဗာန်ဟောပြစ္ဆုတ်ပံမရဘူးလားရဒါလက်တွေ့ရတာပါသူကိစ္စလုံးနေတဲ့ပုဂ္ဂိုလ်တိုင်းကသမုဒယသစ္စာဆိုတဲ့ဟုတ်လားပင်မအောင်ဆင်းရဲအောင်လုပ်မဲ့တရားတွေချုပ်သွားတာလေဒါချမ်းသာတာပဲဟုတ်လားဘုနောနောက်ဇာတိဇာမရဏဒုက္ခသိမ့်တာလေချမ်းသာတာပဲဒါကြောင့်သမုဒယသစ္စာသိမ့်တာလေနိဗ္ဗာန်ဒုက္ခသစ္စာလေသိမ့်တာနိဗ္ဗာန်ဆိုတာဒီလက်ရှိဒုက္ခသိတဲ့ပုဂ္ဂိုလ်သာသမုဒယဒုက္ခချုပ်မှာလက်ရှိဒုက္ခသူနှိမ့်ဆက်တဲ့ကိစ္စမသိရင်ဥစဉ်တို့တရားဓမ္မတွေဟောตายာမှုလာမယ်ဒုက္ခဝေနာဆိုတဏှာလာမယ်လို့ဘုရားဟောတာဒုက္ခဝေနာကြတော့ဒေါသမလာဘူးလားလာဥပိ္ပခာဝေနာကြတော့မောဟမလာဘူးလားလာခိုင်းတာဖြင့်လောဘဒေါသမောဟလာလို့ရှိရင်ဖြင့်ဒါပရိစ္ဆသမုပ္ပါဖြတ်လန်းလားဆက်လန်းလားဆက်ရင်ဘာနဲ့သွားဆက်မှာဟေးဒုက္ခနဲ့သွားဆက်မေးဒါဖြင့်လက်ရှိဒုက္ခသစ္စာရဲ့ကိစ္စသိလို့လားမသိလို့လားဒါဖြင့်ကိစ္စညာမပွားရင်သမှုရိယဒုက္ခသိမ့်မှာမလားသိမ့်ပါဗျာဒါဖြင့်ဒီပိလန္တတကိစ္စနဲ့သိရင်လည်းကောင်းတယ်ဘုရားကိုတော်မြတ်ကြီးကိုညာရင်လားညာပါဗျာကိုတော်ကြီးလေအင်းကြီးပင်ပြူကြမှာဟောဒီယောဂဏီဝင်းလျှောတဲ့ဝေနာနဲ့မနှိမ့်ဆက်ဘူးလားသိမ့်ပါဗျာဂုံကြီးတဲ့ပုဂ္ဂိုလ်မို့လို့ပြိဋိဌိဗံစံနေပြောတာအမှန်ကတော့ယောဂနှိမ့်ဆက်လို့ကိုတော်ကြီးနောက်ဆုံးပြိဋိဌိဗံစံရတဲ့ကိစ္စမကြုံဘူးလားခင်ဗျားတို့ခန္ဓာ၅ပါးရှိနေတော့ဒါတခြားလားသုတသမလားဘယ်သုတလို့သိလို့အတုပါရီခင်ဗျားတို့လိုက်ပေါ်ရတာအချိန်မောင်းမရေနိုင်ပါဘူးကဲဩခန္ဓာ၅ပါးရှိလို့အတ္တခံရလို့အနှိမ့်ဆက်ခံလို့ဩဝิญဉ္ဇချုပ်သွားတာပဲလို့အတုပါပိုးရင်းများတွေးဘူးရဲ့လားတွေးပါဘူးဟုတ်ဗျာဘယ်သူနဲ့နေတာလဲဩခန္ဓာနဲ့နေတာကိုမတွေးဘူးဆိုတော့ကဲသိလို့လားမသိလို့လားသိပါပါဗျာဒါဖြင့်အတိတ်ကလည်းမသိဘူးကူလည်းသိပါပါဗျာနောင်ကောသိပါပါဗျာဟ
ဘာပြီသုံးချက်စလုံးသွားတာလက်ကြောက်စရာကောင်းတယ်နော်စဉ်းစားပါဒါကြောင့်ကိစ္စညာတစ်ချက်ပိုင်းပိုင်းနိုင်နိုင်သိရင်ကိုယ်ကိစ္စပြည့်တယ်လို့ဆုံးဖြတ်ပါဒါကြောင့်ခန္ဓာ၅ပါးကိညာပုဂ္ဂိုလ်ခင်ညာပုဂ္ဂိုလ်ကိုနှိမ့်ဆက်တယ်အရိယာသူတော်ကောင်းတွေကြတော့ကိညာပုဂ္ဂိုလ်အနေနဲ့နှိမ့်ဆက်တယ်ဥစဉ်တို့လိုဥစဉ်တို့တရားဓမ္မတွေပုထုဇဉ်တွေကြတော့ကိညာပုဂ္ဂိုလ်ရောခင်ညာပုဂ္ဂိုလ်အနေနဲ့ရောရောပြီးတော့အနှိမ့်ဆက်မခံရဘူးလားမခံပါဘူးဗျာမနေ့ကပြောလိုက်တယ်လို့ပေါ့ခင်တာသူများခင်တာနဲ့ကိုယ့်ကိုယ်ခင်တာဘုရုပိုးခင်ဘုရုပိုးခင်ပါဗျာကိုယ့်ကိုယ်ကိုခင်ဆုံးတော့အတ္တတမံပိမာဏ္ဍိလို့တောင်ဆိုထားတာစဉ်းစားစဉ်းစားကိုယ့်ကိုယ်ကိုခင်တာမခင်တာဟောဥတုံမေးမယ်ဥတုံရေးဘုအလွန်ခင်မင်းနဲ့အเจ้าရေစက်ဆုံးနေနဲ့ဒေါ်သိန်းနဲ့ဥတုဘဒုအရင်သေးတာကြိုက်တယ်အဖြေရခက်နေတယ်ဆိုတော့ကိုကတော့ကြံခဲ့ချင်တာပဲဟမ်မဟုတ်ပါဘူးဥတုတင်မဟုတ်ပါဘူးကဲလာမင်းတို့ရောဟမ်အေးမြင့်တို့ရောစိန်ဝဲတို့ရောကဲကို့မှာရှိတဲ့ဇနီးနဲ့ကိုနဲ့ဘဒုအရင်သေးတာကြိုက်တယ်စဉ်းစားဒီဘက်ကတကားကြီးတွေရောကဲခင်ဗျားတို့လည်းဇနီးရှိတဲ့ပုဂ္ဂိုလ်တွေပါမှာပါဘုရုသေးရာရင်ကြိုက်သူကဲဒီကမာကြီးတွေကလည်းစူစမ်းဟောခင်မရှိတဲ့ပုံကိုယ်တွေပါပါလိမ့်မယ်အလွတ်သမားတွေလည်းရှိမယ်သီလရှင်တွေရမ်းမဖြစ်နဲ့နော်ငါသီလရှင်တွေဖန်တာဟောကြကိုကဖြေထွက်လိုက်မှာဆိုဟမ်ကိုခင်မနဲ့ကိုနဲ့ဘုရုသေးရာရင်ကြိုက်သူအမှန်ကိုပြောရလားသစ္စာကုဒုကကုဒုရေဒီနေ့တော့ပေါ်သွားပြီမသေးသူရှင်အမြဆိုတာဗဆက်ကအယုမရှိတိုင်းပြောတာတကယ်တကယ်ကြတော့ခိုင်းခုအလွန်မြတ်တိုးတဲ့ခုခင်မွန်းပါနဲ့ခုနဲ့ဘရုရင်သေးတာကြိုက်ဘရုနေခဲ့ခြင်းတော့ပြောပါကဲသေးတာနဲ့ပြောတော့ ग्वा ကြနဲ့ဘရုနေခဲ့ခြင်းရောင်းမြလှဲ့မိဥပါပါသစ္စာတော့လိန်လို့မရဘူးစင်းစားခမရုပ်ကိုခမရုပ်အခင်ဆိုဒါအမှန်တယ်ဒီလိုဖြည့်ပြလိုက်မှာပဲရှင်းသွားတော့တယ်နော်ကိုခင်ဆိုဦးရဘုန်းဆိုနှိစ္စတာမသိလို့ခင်တာပေါ့နှိစ္စတာသိတဲ့ပုဂ္ဂိုလ်တွေကသူတို့ကိုမှမခင်မဲနဲ့သူများကိုခင်စရာရှိရဲ့လားမရှိပါဘူးအဲဒီလိုတွေးယူလိုက်ကိုမခင်လို့သူများမခင်တာကိုခင်တဲ့ပုဂ္ဂိုလ်ကသူများလည်းခင်တာပဲသူတော်ကွန်းတော်ပြောနေချင်းနေရင်ကြံခဲ့ခြင်းဘ누구ကြံခဲ့ခြင်းကိုပဲကြံခဲ့ခြင်းတာပဲဟုတ်တယ်မလားကိုတို့ကမှန်ပါတယ်ကိုသီရာနဲ့ပြောတော့မကောင်းဘူးပြောလို့မကောင်းဘူးနေပုံနဲ့လှည့်မိလိုက်တော့ကိုပဲကြံခြင်းနဲ့ကိုပဲကြံနေမယ်ဆိုတော့သူရင်သေးတာကြိုက်တာပေါ့မနေမိအောင်ဖားပါလားငချင်းပါလားလဲသိုးသေးတယ်နော်ခင်ဗျားတို့ကမလွယ်ဘူးခင်ဗျားတို့ကိလေသာတံပြင်းကြမဟုတ်ဘူးဆရာတော်ဘုရားကအမိန့်ရှိတယ်ဘုရားအစူစူလွယ်အောင်ရှောင်ခဲ့တဲ့ပုဂ္ဂိုလ်ဒီဘုန်းကြီးဟောတာအတော်ဆိုးတယ်တဲ့ဆရာတော်ကိုယ်တိုင်ကသူ့ကိုယ်သူဆိုးတယ်လို့ပြောတယ်ခင်ဗျားတို့ဆိုးတယ်လို့ပြောကိုယ်လည်းဆရာတော်ဥပနိဒ္ဒယအတိုင်ဟောနေတော့ခင်ဗျားတို့မဆိုးဘူးမေးတဲ့ဘုန်းကြီးကဆိုးတယ်မမေးတင်တာသွားမေးတာကိုဟုတ်တယ်မဟုတ်လားနာမည်ကိညာပုဂ္ဂိုလ်လည်းနှိစ္စတဲ့ခင်ယာပုဂ္ဂိုလ်လည်းတကယ်နှိစ္စတဲ့ကိစ္စကိုရေလေးတိုက်ရပြန်လဲနှိစ္စပြန်ပြီအဝတ်ကလေးလဲရပြန်လဲနှိစ္စပြန်ပြီကိုယ်ရာကဆန့်ပြန်လဲနှိစ္စပြန်ပြီဆန့်ရာကိုယ်ရာပြန်လဲနှိစ္စပြန်ပြီဘုကုရီကျင်ငယ်လိုက်ပေါ်လဲနှိစ္စပြန်ပြီဒါသွားတုံးလာတုံးလှုပ်တုံးကြိုင်တုံးကိုဆိုလိုသည်ထိုင်ပြီးတော့ခန္ဓာညာရောက်ရှုတဲ့အခါကျဟောဝေဒနာကကြည့်မဲ့ဒုက္ခဝေဒနာဆိုရင်မျက်နှာလေးကကြည်လို့ရယောဂီများလीအမေကောင်းပြီတရားထိုင်ရတာခဏိဖြစ်သိအရှင်းပြေတာထိုင်ခဏိကဒုက္ခဝိဒနာနဲ့တိုးပြီဆိုရင်လीခဏိဘာဖြစ်တယ်မသိဘူးခဏိဘာဖြစ်တယ်မသိဘူးတဲ့ဝိဒနာကသူကဒုက္ခကြီးပေါ်တာမဟုတ်ဘူးပဲဒုက္ခလည်းသူ့လှည့်နေသူပေါ်သေးတာကိုဟောဝိဒနာနဲ့တောင်းတင်းနေဝိနာပစ္စယဟောဝိနာပစ္စယတဏဝိနာပစ္စယဒေါသဝိနာပစ္စယမောဟဒါဖြင့်ဝေနာတဲ့တောင်းတင်းနေရင်မဟုတ်သေးဘူးလိုသေးတယ်မမှန်ဘူးလို့မဆိုဘူးပရိစ္ဆသမုပ္ပါဆက်နိုင်သေးတယ်ဝေဒနာနိရောဓာအဲဝေဒနာရဲ့ပျက်စီးဖို့ခံစားခြင်းကိစ္စပျက်စီးခြင်းကိစ္စဟော तू ကဒုက္ခဝေဒနာလည်းမခံစားဘူးလားဗျာ
ဒုက္ခဥပေက္ခဝိနာလည်းမခံစားဘူးလားခံစားခြင်းကိစ္စလည်းပြီးရောပျက်စီးခြင်းကိစ္စသူแท้သူမပါဘူးလားပါလားပါပါဘုရားခံစားခြင်းကိစ္စလည်းပြီးရောပျက်စီးခြင်းကိစ္စမလာဘူးလားလားပါပါဘုရားဒါဖြင့်ခင်ဗျားတို့ဖြစ်ပြည့်ရှုပါဆိုတာတခြားလားယုံနံတို့ရဲ့ကိစ္စလားယုံနံရဲ့ကိစ္စပါအဲ့ဒီဖြစ်ခြင်းပျက်ခြင်းကိစ္စကိုဆေးကုခြင်းကိုရရင်လားမရပါဘူးဘုရားဆေးကုလို့ကိုပျောက်ကင်လားမရပါဘူးဘုရားခင်ဗျားတို့ကတော့ဝေဒနာရောက်တယ်သင်နဲ့ဆင်းနဲ့ပြေးလိုက်ရင်မပျောက်ဘူးလားမရပါဘူးဘုရားအဲ့ဒါပါကလဒုက္ခသစ္စာမဆိုင်ဘူးတကယ်တမ်းကတော့ဆေးကုခြင်းမရတဲ့ဒုက္ခဆိုတာမြင်စိတ်ကလေးရကြည့်ပြီမြင်ပြီးပါဖြစ်သွားမရပါဘူးဘုရားဈာစိတ်ကလေးရောဟုတ်ဝင်းနေဝင်းတာတဲ့စိတ်ကလေးရောမရှိပါဘူး။ဟုတ်ဝင်းနေမကျင်တတ်တဲ့စိတ်ကလေးရောမရှိပါဘူး။ဒါပြင်ခင်ဗျားတို့ခန္ဓာထဲမှာဖြစ်ချင်းကိစ္စဖြစ်ချင်းကိစ္စပဲရှိတယ်။ဒါကြောင့်ခင်ဗျားတို့တတိပဒံပါဠိတော်ဏိဂုံးပိုင်းသွားကြည့်ရင်သမုဒိယဓမ္မနုပ္ပတိဝဝေယဓမ္မနုပ္ပတိဝလို့ဘုရားဟောပါတယ်။ယုံနံတို့ရဲ့ကိစ္စဖြစ်ချင်းကိစ္စပြက်ချင်းကိစ္စဒီဖြစ်ပြက်မမြင်သေးရင်ဖြင့်ဦးဇင်းတို့တရားဓမ္မဤနာအောင်ပြောလေလို့မယူနဲ့သူကိစ္စမသိရင်ตายရလိမ့်မယ်။သူနဲ့ပတ်သက်ပြီးတော့လည်းမကျေနပ်တဲ့ဒေါသတွေလာလိမ့်မယ်။သူကိစ္စသိတဲ့ပုဂ္ဂိုလ်ကတော့ဟောသူကိစ္စဝန်တာတဲ့ကိစ္စရှိလေသူตามမှာမို့။ตามပြီးဘာဖြစ်သွား။အဖြစ်ပြီးပြက်တာကြီးပဲ။ဖြစ်ပြီးပြက်ပြက်နေတော့ gain ခင်ဗျားတို့တွေ့ကြည့်။မตาဖို့เสียအထဲတောင်မကြံဘူး။လူသေးတယ်ဆိုတော့ခင်ဗျားတို့မตาဖို့เสียသုတ်တံပို့ရတာမရှိဘူးလားရှိလား။ခင်ဗျားတို့ခန္ဓာကိုယ်တွေကဝိညာဉ်လေးဖြစ်ပြီးပြည့်တဲ့ကိစ္စဘယ်အချိန်မသာပို့လိုက်ရလဲဟာပို့ချိန်ကမရလိုက်ဘူးပို့ဖို့ရလည်းမလိုတခါလေဒီနေရာမှာမွေးပြီးဒီနေရာမှာသေတာကူမွေးပြီးကူသေတာနော်ဖြစ်ပြက်ဆိုတာမျက်စိကလေးကအာယုံတွားတိုက်တော့မပေါ်ဘူးလားမျက်စိနဲ့ယူပါအစင်းနဲ့တိုက်တော့မျက်စိကလေးကဖြတ်စုံမပေါ်ဘူးလားပေါ်ပြီးတဲ့တပြိုင်တည်းတီးနေတာလားသေဝဲဝင်သွားတာကူခမရုသူကိစ္စမသိတော့ဟောကူသုတ်တန်သွားမယ်ဆိုဟောဤတဲ့ဒကာတွေကတော့သွားကဲသွားယူပတ်ဝန်ကောင်သွားဝင်လိမ့်မယ်ဒကမတွေအနေနဲ့တော့လုံးဝမသွားရဘူးကူသုတ်တန်တာမသွားရတာကူခန္ဓာကတော့ခမရုသုတ်တန်6နေရာတောင်ရှိမျက်လုံးကလည်းသုတ်တန်ပဲနားကောခမရုတော်ရ6ပေါကခဏခဏပေါ်ပြီးခဏခဏသိဘောဝင်နေတာဗျာဒါဒီနေရာသုတ်တန်ဘူးဗျာဒီသုတ်တန်ကြတော့ခမရုတော့မသိဘူးခက်တာစင်းစားစင်းစားတေရာမဟွာဟူခမရတို့အလောင်းမြုပ်တဲ့သုတ်တန်တနေ့ဘယ်နှလောင်းဆိုတာရည်လို့ရသေးတယ်ရတယ်ရတယ်ရည်ရင်ရသေးတယ်အကြီးအတွက်ရှိသေးတယ်ခမရတို့မျက်လုံးပေါက်ကသုတ်တန်ကတနေ့အသွားလာမသာလောင်းမောင်းဘလောက်ဖြစ်သွားတေဘောဝင်သွားတာခိုင်မျက်စိကလေးတေးသွားတာအချိန်မောင်းဘလောက်ခိုင်ခမရတို့တဘောကတခါသေးတာကြည်နေလို့ခဲ့နေတာအဲ့ဒါတာဝန်ကပဲရမယ်အတိလဲတာမြင်မှာကိုတို့ကြီးခဏခဏအတိမလဲဘူးလားလဲလားခင်ဗျားတို့ထင်ရလူကြီးအနေလာတယ်ထင်တယ်ဖြစ်စဉ်ကသူကိစ္စကအတိလဲတဲ့ကိစ္စအခုမွေးပြီးခုသေးတာနော်အမလီစက္ကန့်တောင်မကြောက်ဟိုစာမသာဥပတိပင်တို့ပြောတာတကယ်အကြည့်လိုက်တော့ဟိုဖြစ်တယ်နဲ့ပြက်တာဆိုတာနောက်ဆုံးကြတော့အဖြစ်တွေ့နောက်အပြက်တွေ့လိမ့်မယ်ဆိုတာဖြစ်ပုံချင်းမတူတာကြည့်ဖြစ်ပုံကြီးမတူတာကြီးတော့အရင်ဖြစ်ပချုပ်ပဲနဲ့နောက်ဖြစ်တဲ့ကပေါ်လို့ရပါမှန်ပါဘူးဗျာ။ဒါဖြင့်ဖြစ်ပုံကြီးမတူတာသိလို့ရှိရင်လေဒါတေဘောဝန္တာသိတာပဲ။နောက်ကြတော့ပြက်တာကိုခင်ဗျားတို့ညံတဲ့မှာတဖြည်းဖြည်းရှင်းရှင်းလာမယ်နော်။တကယ်ညံမြင်ကြတော့အပြက်ပဲမြင်မှာပဲ။အပြက်မြင်တော့ဘယ်နှစ်ကြောင့်ဖြစ်ပြက်မြင်တော့လို့ဆို။ဟိုအဖြစ်မရှိပဲနဲ့အပြက်မရှိလို့ဖြစ်ပြက်မြင်တယ်လို့ပြောချလိုက်။နှစ်ခုစလုံးမြင်တဲ့ဆိုဒုက္ခရောက်မယ်ဖြစ်တာလည်းမြင်တယ်ပြက်တာလည်းမြင်တယ်ဒီလိုတော့မဖြစ်ဘူးရှင်းကောရှင်းရင်တတ္တဝံတစိမ့်နဲ့ရှင်းတာလားတစိမ့်နဲ့ရှင်းတာလားဒါဖြင့်ဖြစ်မှုပြတ်မှုကိစ္စပေါ်နေတော့ခင်ဗျားတို့ညာကသိရလားမသိသေးဘူးဗျခန္ဓာကဖြစ်မှုဟောမြင်တာနဲ့ဟောဒီကသိတာနဲ့ဟာအကိုင်စဉ်းစားကြည့် तू ချုပ်ပြီးမှ तू ကသိရမှာ तू သိဝဲဝင်ပြီးမှဒီကအသေးကိုအရှင်းနဲ့ကြည့်လို့ဆရာတော်ကဟောထားဒီကသေးပြီးမှဒီကအရှင်မက်ခင်နဲ့ကြည့်ရဟုတ်တယ်မို့လား gain မြင်တာနဲ့လူကျင်တာဘယ်ရင်ရှုမြင်တာနဲ့လူကျင်တာဘယ်ရင်ရှုဟမ်ရှင်းအောင်ပြောပါရှင်းအောင်ပြောပါမြင်စိတ်နဲ့လူကျင်တဲ့စိတ်ဘယ်ရင်ရှုอ่ะ
လိုချင်တဲ့စိတ်ယူရမှာပေါ့သူကပြစ္ဆုတ်ပံတည့်လာတာမြင်းစိတ်ကချုပ်သွားပြီပြီခင်ဗျားတို့သေဘောဝင်သွားပြီဟိုမြင်းစိတ်ကချုပ်သွားပြီတော့လိုချင်စိတ်ပေါ်လာတော့မှခင်ဗျားတို့ကသိတော့လိုချင်စိတ်ယူရမှာပေါ့ဘယ်အတိတ်မယူကောင်းဘူးလေစဉ်းစားတိကျစဉ်းစားပါရှုရမှာတော့မြင်စိတ်ကိုပထမရှုရမှာသို့သောကိုကမနိုင်တော့လူကျင်တဲ့စိတ်ပေါ်လာတော့မြင်စိတ်ရှုလို့ရဒီဒါဖြင့်ဓမ္မယုံကိုမနှောထွာရနဲ့ရှုလူကျင်တာမျက်လုံးမှာပေါ်တာမဟုတ်ဘူးမနှောမှာပေါ်တာမနှောမှာပေါ်တော့ကိုတုတ်ကြီးဒါဓမ္မရဲ့အာယုံအရှုခံဒါကိုမနှောထွာရနောက်ညာနဲ့ရှုယောဂီတွေကများသောအားဖြင့်ပြင်ဧည့်တွေရှုတတ်တယ်အတွင်းဧည့်တွေကြတော့မသိတာအများနေခင်ဗျားတို့မဲ့ပေါ်ရင်ပေါ်မပေါ်ရင်ကိလေသာနဲ့နေတာပဲဒါရှင်းရှင်းလေးပြောရရင်မဲ့ပေါ်ရင်ပေါ်မပေါ်ရင်ဘာနဲ့နေအဲ့ဒီကိလေသာကိုခင်ဗျားတို့မိတ်ဆွေလုတ်တရင်ဟောမဲ့ညံတဒန်းနဲ့မသွားဘူးလားသွားမှာအဲအဲ့ဒီလိုသူ့ကိစ္စကိုတခါတည်းဘာဝိတ္တဘာကိစ္စနဲ့ပေါ်တဲ့နေရာကိုညံလိုက်ပြီပါဟုတ်လားမြင်စိတ်မြင်စိတ်ရှုမြင်စိတ်ကမပြီးလို့လိုချင်တဲ့စိတ်ပေါ်လာတော့မြင်စိတ်သွားရှုလို့ဖြစ်မလားလိုချင်တဲ့စိတ်ရှုရမေးဟုတ်တယ်မို့လားသို့တော့ဆရာတော်အမိတ်ရှိတာပေါ်တာတာသိပါကွာပြက်တာသိပါလိမ့်မယ်ဆိုတော့ကိုကပြက်တယ်လို့ပြောမှလားဟောဓမ္မကပြောသွားမှာဒါဖြင့်ဓမ္မကအေဟီလာပါပတ္တာရှုပါဒီကခင်ဗျားတို့ကညံကဟောကိစ္စညံကတခြားလားတန်ဒိဋ္ဌိကောလားတန်ဒိဋ္ဌိကောပါတာမန်ပတိတာဘောသူများညံနဲ့ကြည့်ရမလားကိုညံနဲ့ကိုကြည့်ရမလားကြည့်လို့ရှိရင်အကာလီကောမဖြစ်ဘူးလားနာကာလန္တရိဝိပါကောကာလမချပဲအကျူးပေးတယ်ဟိလို့ဘုရားကမောဘူးလားမောပါဘူး။ဒါဖြင့်သမှုရိယဒုက္ခချုပ်တာကိုဆိုလိုသည်။ရှင်းကောရှင်းရင်ဒီတလုံးနားလည်အောင်ဖိပြောနေတယ်နော်။ဒါနားလည်ရင်လည်းသင်္ကတတကိစ္စတန်တပတ္တကိစ္စဝိပရိနာမကိစ္စအကျွန်းဝင်တယ်လို့ယူ။ဟိုအကွက်လုံးကပြောလို့ညံကြီးတဲ့ပုဂ္ဂိုလ်များတွေတစ်ခုနဲ့ပြီးနိုင်အောင်လို့ဦးဇင်းတို့ကျေးဇူးပြုတယ်သင်္ကတထောတဲ့တဏှာပြုပြင်တယ်လို့မခံဘူးလားခံပါဘူး။ကံစိုးကြမာစိုးတွေအနစ်ဆက်ကောမခံရဘူးလားခံပါဘူး။25ပါးသောဘီးတွေရန်တွေကောမခံရဘူးလားခံပါဘူး။ကံသူခံဘက်ကကြီးပဲလားလောကပြောရရင်အညီရှိလို့ယဉ်အောင်တယ်လို့ခင်ဗျားတို့ကစူတောင်းထားတဲ့ခန္ဓာရတော့ဟုတ်လားဟေးသင်္ကတထောတဏှာပြုပြင်တယ်လို့ခံရတဲ့ခန္ဓာကြီးရထားတော့ဟော96ပါးယောဂါလည်းမနစ်ဆက်ဘူးလားမနစ်ဆက်ပါဘူး။ကံစိုးကြမာစိုးတွေအနစ်ဆက်ကောမခံဘူးလားဒါဖြင့်စူတောင်းပြည်တာလို့မဘယ်နဲ့ကြောင့်ခံရတယ်ဘယ်နဲ့ကြောင့်ဆိုမလုံနဲ့ဘယ်နဲ့ကြောင့်ဆိုရင်သူကိစ္စမပါတော့ခံချင်းကိစ္စလीခန္ဓာကိုယ်ရှိနေတာကိုခန္ဓာရှိနေတော့ခင်ဗျားတို့နှိမ့်ဆက်မဲ့တရားတွေကလာပြီးမနှိမ့်ဆက်ဘူးလားနှိမ့်ဆက်သလားနှိမ့်ဆက်တတ်တဲ့တရားနှိမ့်ဆက်ခံအပ်တဲ့တရားဟောဒါသင်္ကတထောကြတော့ခံအပ်တဲ့တရားတဲ့နော်ခဏခဏပြုပြင်ရတဲ့ကိစ္စမရှိဘူးလားရှိပါဘူးဗျာအစားနဲ့လည်းမပြုပြင်ရဘူးလားရှိပါဘူးခြေဝါးနဲ့ကောမပြုပြင်ရဘူးလားရှိပါဘူးအနီးထိုင်လေးနဲ့ကောမပြုပြင်ရဘူးလားရှိပါဘူးသို့တော့ဘယ်လိုတောင်းမှတောင်းမှသစ္စာကဘာသစ္စာလဲယူကျိုးစုကျိုးနတ်ပါရှိပါဘူးဗျာမနတ်လို့ဆိုရင်တော့တော်သက်တာတယ်နော်ခင်ဗျားတို့ဟုတ်လားတင့်ယုံနေတဲ့ဒကာဒကမနဲ့ခဏခဏပြင်ရတဲ့ဒကာဒကမနဲ့ဘဒုဝပူပင်မမဟိသင့်သင့်ယုံလေးနေတဲ့ပုဂ္ဂိုလ်ကတော့တော်တော့ပြီကွာဒီလောက်စုတော်ပေါ့နေဖြစ်ထိုင်ရှင်းစားဖြစ်သွားဖြစ်နေဖြစ်တော်ပေါ့အဲမဟုတ်ဘူးကွာတော့ပြောလို့ပဲအဲပြုပြင်ရတဲ့ကိစ္စကသူကတာဝန်သေးတယ်ဟိုတာဝန်ကြီးတဲ့ပုဂ္ဂိုလ်တွေကြတော့ပူပြီးတော့သူတို့မှပူပြီးတော့ဒုက္ခမရောက်ဘူးလားရောက်ပါဘူးသူတို့လည်းခင်ဗျားတို့စဉ်းစားကြည့်ပါသုံးပင်အိမ်တက်ပြုပြင်ရတယ်သုံးတန်တိုက်ပြုပြင်ရတယ်ဘယ်တင်းကြိုက်လာမယ်ဆိုတာသိပါလေစဉ်းစားလို့သုံးပင်အိမ်ပြုပြင်ရတာကလွယ်ကူတယ်သုံးတန်တိုက်ပြုပြင်ရမှာကခင်ဗျားတို့ခက်တာမှလုပ်ချင်တယ်လွယ်တာကြတော့မလုပ်ချင်ဘူးစဉ်းစားခင်ဗျားတို့ညံတဲ့ပေါ်အောင်ပြောတာပါဟုတ်လားပြုပြင်ရတဲ့ကိစ္စစဉ်းစားဒီခန္ဓာကြီးလောက်ပြုပြင်ရတာခင်ဗျားတို့ဟောသူနာယူငါတာတဏှာကြီးတွင်ထွက်ပြေးတယ်ကျုပ်တို့ကဒီခန္ဓာဘယ်တော့ပြုပြင်ရပြုပြင်ရပြုပြင်ရလေသူ့ခင်လေးပြုပြင်ရလေသူ့ခင်လေးဖြစ်နေတာစေးနဲ့ဝါနဲ့ပြုပြင်လိုက်အ
Satong de Bujula, and Nitai de Bujula. Now, don't you choose to knuckle? Badissa. Ah, two cases are to Loma, but do my mange no. This is what I needed, Diala. A man then loaded Diala. Kaitanda Bato. Gilita me, do come me to Nini Taupion, Mieda, a long car, Yakesa, Tikana, Mashimishi. Kain Kamyari Sinsava, Kana, the Chala, Lonsala. Gilita, the Chala, Mila. Tavi, Kisanya, Naji, and ten a minimum, Dwebula Dwell. She on your Lonsan, mean a Dwebula. Lonsa, Kanda, Gilitaga, me. Kain Tavi. Good dog, me, I'm a shallow good yard and a yard and a bed in chai. How did good dog, man, you be a yard? Yara jay do the chala, loba me. A top she don't allum, but jay nada, bam me. More deal with that is the beauty, Saoji, my they mat, then they bam love the Kali, they pinchara, bam me. Can pay chain me belong that chain she. ပြုတော့ကြတော့ခင်ဗျားတို့မလောင်တဲ့အချိန်မရှိတဲ့အချိန်ခင်ဗျားတို့ကလောဘမိသိကြိုက်တယ်လောဘမိကြိုက်ရင်ပြိတ္တာလန့်ဒေါသမိနဲ့မကျင်းတဲ့ဘွယ်ဆင်းနေရင်ငဲရောက်မယ်လန့်မောဟမိအလောင်ခိုင်းရင်တိရစ္ဆာန်ဖြစ်တယ်လန့်ကဲဘယ်မိအမြခင်ဗျားတို့ကောင်းကျိုးပေးမှာသိနေပါဘူးခင်ဗျာသင်လက်သိမ့်မှာမိလက်ကြီးမှာချမ်းသာမှာ ဘုဒ္ဓံတပ္ပတ္တဆိုရင်ကိလေသာမိဒုက္ခမိလို့ရညင်ကြီးတောက်ပြောင်အမြဲတမ်းအလောင်းခါတယ်မိရ။ခိုင်းသားခင်တာလေခိုင်သူများလောင်တာလားကို့လောင်တာ။ဘုရား။ငန်းသားကသုံးဖြုံနေတော့မကျင်တာပွဲစင်တော့လေဒေါသမိလောင်တော့သူများလောင်တာလားကို့လောင်တာ။ဟောတလောက်တော့အလောင်းခါတဲ့ခန္ဓာကြီးတဲဆက်ဆုပ်เสียကောင်းမလားလို့ညံတဲ့ပေါ်ရင်လား။ဘုရား။မပေါ်။အတော့ခက်တာ။ ကျွန်တော်စဉ်းစားပါဒီမိရကြောက်စရာကောင်းဆုံးပဲအစာတတ်ကြည်ပါဒီနန်းစည်းစိမ်အာယုံကာမဂုဏ်ခံစားခြင်းနဲ့ဆိုပြီးဟင်ဒေဝရဆိုတဲ့ပါပမိတ္တာနဲ့ပေါင်းမိတယ်အတွက်အဖဘိမ္သာမင်းကြီးကိုဓာခွဲပြီးစားပယ်တတ်တာပဲအဖကူတတ်တာနော်သူများတတ်တာလားအဖတတ်တာလားဟောကာကြီးငါးပါးတွေကတပါးမကျူးလွန်ဘူးလားကျူးပါဘူးခိုင်းတမင်ညဖလာတို့ဟောတော့ ဦးဇင်းတို့တရားဓမ္မတွေသူဒီကဏမကျူးလွန်ရင်သူအနာခံတည်နိုင်တယ်ဘာတည်နိုင်တယ်ဘာတည်နိုင်တယ်သူတို့ဒီကဏကြီးကနေပြီးတော့တားထားပြီးကမှတာမင်ညဖလာတို့ဟောတော့သူဘာဖြစ်သေးဘာမှမဖြစ်ဟိုမဟာအဝိစီရောက်မဲ့ဥစ္စာကိုလောဘဘုံကြီးငရဲမှာသူနည်းနည်းလေးတက်တာခွင့်ရလောဘဘုံကြီးငရဲဆိုတာကြီးပြီဘူးတဲ့မှာအခုအစာသအောက်ဆင်း ဘုရားကိုယ်တော်မြတ်ကြီးဟောခဲ့တာနော်အနှစ်၃၀၀ရှိမှအောက်ရောက်သေပါတော်လားဆိုတော့ခံငတ်ဆက်ပြီးငါးများလို့သေပြီးကမှအကျော်ခံရရင်ဘာကြောက်စရာရှိလဲကုတော်ခင်ဗျားတို့ကကာမတမိန်ကြီးပုဂ္ဂိုလ်ဖြစ်တော့ကံတတ္တိကဒီခန္ဓာနဲ့ကျွေးဆာမယ်ကိစ္စကျုံနေရင်ဘယ်လိုပင်ကြည့်ဘူးတဲ့မှာနေသေတတ်တာပဲသူ့နဲ့ကံငတ်ဆက်ပြီးအရှင်လက်လက်ခံ ငရဲဒုက္ခကိုတလောအောင်လည်းပြောတယ်ခင်ဗျားတို့တာမြင်ညလို့မထင်ညနဲ့ဖျားဖြစ်တဲ့နေရာစပြီးဘယ်တရားမှမဟောနဲ့အပဲ့ဒုက္ခကိုဟောလို့ရှိရင်ငါဘုရားသာပြိဋိဘံစံသွားမယ်အပဲ့ဒုက္ခဆင်းရဲပုံမပြီးဘူးလို့ကိုသေချာဟောတာဦးဇင်းတို့တရားဓမ္မဒီသစ္စာသိမှဒီနေရာဒီဌာနကလွတ်မှာနော် သစ္စာမသိရင်ခင်ဗျားတို့ဟုတ်လားဒါနာမူတီလာမူကြောင့်သူတည်ရောက်သွားရောက်သွားပြန်ကြအောင်ပါပဲရောက်သွားပြီပြန်မကြဘူးလားကြမှာကြမယ်ကိလေသာမိကရောက်ရလောင်မလူမိနဲ့နတ်မိဗေဒင်ကပူပြင်းနတ်မိကပြင်းတာအခိုးယုံဟုတ်လားမိလောင်လိုက်တယ်ဆိုရင်တခါလေသူတို့မှာကတော့ချွေးရည်တန်တွေထွက်လာတယ်ဆိုရင်ဟောတည်နေမိတ်ပြပြီဆိုပြီး ဒီနေရာတွေတခါလည်းပျောက်သွားတာအခိုးယုံပို့စရာအတုပါအထင်မကြံဘူးလူကအထဲကြံသေးတယ်အဲ့ဒါခင်ဗျားတို့နတ်ချမ်းသာဆိုတာစဉ်းစားကြည့်မိလောင်တော့ချက်ချင်းကိုအခိုးယုံဆိုတော့အလွန်နူးညံ့တာကိုသူတို့ကသွေးတွေပြည်တွေတလိတ်တွေကျင်ကြီးကျင်ငယ်တွေမရှိဘူး
เอ๊ะแต่จังตะคาเรก็หนอပြောดูเว้ยอโคยุคสุดอลองเจ็ดก็ไม่เปลี่ยนมุล่ะเปลี่ยนล่ะดอดาผิดไล่ได้สุเว้ยหลูก็ดอดาผิดลูกชิงนอกซုံးอลนជីเจ๋ดดอดาမျိုးများผิดเห็นเนาะနှလုံးသိจีเป็ดฉินเป็ดตัวมั้ยยุงเนี่ยก็ไม่ตีกูก็เฉ็ดชิงกูตีล่ะเปียไม่ตีอูล่ะตีครับอเปียวลွန်ပြီးသူတို့อาหารนี่ไม่มีเว้ยอ่ะหรอเฉ็ดชิงตีเว้ยဝင်อ่ะเลยกิจสารเลยไม่ရှိอูล่ะရှိကမြတို့လည်းမြန်မြန်သိခြင်းတဲ့နေရာတောင်းတာနတ်ပြည်ကောင်းတယ်ထင်နေတာနော်တကယ်တွေးကြည့်တော့တိတ်ကြောက်စရာကောင်းတာဒီကငါးပါးအာယုံကာမဂုဏ်ကအလွန်ကြမ်းတမ်းတာဟိုကငါးပါးအာယုံကာမဂုဏ်ကအလွန်နုညံ့ကိုရောက်ခံမှာဒီကမျိုးစည်တာမပိုင်ပြန်ကြမှာပဲမရောက်ဘူးလို့မဆိုဘူးနော်ဒါနသီလကြောင့်ဒါပေမဲ့သစ္စာမသိရင်ပြန်ပြီးတော့မကြဘူးလားကြသူမြန်မာနတ်သားတို့ကြည်ပါဗျာကုသိုလ်ကြောင့်တက်သွားတာတစ်ဖက်နတ်သမီး900ပဲပန်းချေချတာကအဘောကပန်းချေချတာနတ်သမီး900ပန်းနေတီးပြီးတော့သူ့သွားဆွာတာနတ်သမီး900တကြောကြောနဲ့ပန်းချေချရင်တော့ကြဥပိ္ပစီတကဥပကာရကကံဖြတ်ချလိုက်တာဒေဦးတဲ့900စလုံးရောက်သွားတာစဉ်းစားကောင်းစားတာဘယ်လောက်များကြာဒီတော့သူမြန်မာနတ်သားကြည်လိုက်တော့ဟိုမှာဒေဦးတဲ့ရောက်နေဟုတ်လားသူခင်မောင်မတွေမရောက်ဘူးလားရောက်ပါပြီ။သူနဲ့တကွာကြံတဲ့နတ်သမီး900ကလည်း9ရက်ရှိရင်ဟဲ့ဒီနေရာရောက်အောင်ဒီတော့ဘလောက်များဝင်းထဲမှာပူလောင်ပြီးတော့ဒုက္ခရောက်မယ်ဆိုတာတွေးကြည့်။အဲဒီမှာသူတို့ရဲ့အုပ်ချုပ်တဲ့တရားကိုသွားပြီးတော့သူ့ဖြစ်ပျက်ကိုပြောပြီးတော့ကေတင်မှုရာပြောတော့ဟာငါမတတ်နိုင်ဘူး။ကဲနတ်ပြည်6တာအစိုးရတဲ့တရားပါတယ်ခင်ဗျားတို့အိမ်တွင်းရဲ့နတ်တွေကဘာတတ်နိုင်ဘူးအစိုးရတဲ့နတ်ပြည်6တာအစိုးရတဲ့တရားတော်မတတ်နိုင်ဘူးပြောတယ်ခဲခလိုက်တော့တော်တော်ငြိမ့်နေတော့မရှိပုံပေါ်လေစဉ်းစားမကင်းနိုင်တာကင်းနိုင်တဲ့တင်ဒုက္ခရောက်လိမ့်မယ်နော်ကင်းနိုင်တာကခင်ဗျားတို့သစ္စာသိတဲ့သူကိစ္စသိတဲ့ညာမှာကင်းမှာဗျာရှင်းကရှင်းရဲ့လားနောက်ဆုံးဘုရားစီညွှန်လိုက်တော့သူနဲ့တကွာနတ်သမီး900ဘုရားရှိမရောက်ဘူးလားမရောက်ပါဘူးသူတို့ဖြစ်ပြည့်ပြောဘုရားကလည်းဘုရားလည်းအရှင်ဘုရားတပြည့်တော်ဖြစ်ကိုကဲတော်မူပါလို့သူကလည်းသွားပြီးမလုပ်ဘူးလားမလုပ်ပါဘူးဘုရားလည်းငါလည်းမကယ်နိုင်ဘူးလေဘုရားကလည်းပါတယ်မကယ်နိုင်ဘူးဒါကြောင့်ခင်ဗျားတို့ကဲတင်ရှင်မဟုတ်ဘူးဆိုတာအဲ့ဒီကလာတဲ့ဝတ္ထုကိုအကြောင်းပြုပြီးပြောတာဦးဇင်းတို့ဘုရားကဲတင်ရှင်မဟုတ်ဘူးကဲတင်နိပေးတာငါတော့မကင်နိုင်ဘူးကတရားမှကင်နိုင်တယ်။ဟောဘုဇင်မဲ့ကင်ဆိုတဲ့တရားမင်းပွားများရင်တော့လွတ်ပါလိမ့်မယ်ဆိုတော့ gain ဒီနေရာနဲ့ထိုင်ပွားတာပဲ။ဟင်းတခါတကွတော့သွားမယ်ပဲလီပါမပိတ်ဘူးလားပိတ်တယ်။ပိတ်ပါဗျာ။ gain စဉ်းစားတကယ်ကင်တင်နိုင်တာခင်ဗျားတို့သူကိစ္စလိုက်ရှာမှာလားစောင့်ကြည့်ရမှာ။စောင့်ကြည့်ရမှာ။ဝိညာဉ်လေးပျောက်ပြတဲ့ကိစ္စစိတ်ကလေးတွေပျောက်ပြတ်တဲ့ကိစ္စဟုတ်လားဒုက္ခရောက်ရတဲ့ကိစ္စဒါသူမီးလောင်လို့ပြောင်းသွားတာဗျာခင်ဗျားတို့ကောင်းတဲ့စိတ်ကလေးတွေပေါ့ဩတို့တော့သီလပဲလို့စောက်တည်မယ်ဝိပဿနာစခန်းပဲလို့လုပ်မယ်လို့စိတ်ကူးလိုက်ခါရှိသေးတယ်ဟိုကိစ္စကမပြီးဒီကိစ္စမပြီးဆိုတော့ခင်ဗျားတို့ကိစ္စတွေလေလောဘခိုင်းတဲ့ကိစ္စမရှိဘူးလားရှိလားရှိပါဘူးဗျာဒီကိစ္စတွေကမတားဘူးလားတားတယ်မတားပါဘူးဗျာသမှုရိယသစ္စာကတားတတ်တယ်အဲ့ဒီတော့တားတော့ခင်ဗျားတို့ကတိုးထွက်တာလားဖြည်းဖြည်းမှဖြစ်သွားတာဖြည်းဖြည်းမှဖြစ်သွားတယ်။ဘွာရေတခါတည်းစဉ်းစားတန်တပတ္တမိကကြောက်စရာအကောင်းဆုံးနော်ခင်ဗျားတို့ကဒါကအလွန်နူးညံ့တယ်။ဒါကြောင့်ဦးဇင်းကတခါတခါပြောတယ်ဒီမိလောင်တာဆင်းရဲတဲ့တန်နဲ့ချမ်းသာတဲ့တန်ဘယ်တင်းကပူကြောက်စရာကောင်းဟုတ်တယ်ဆင်းရဲတဲ့တန်ကသီးခံနိုင်ချမ်းသာတဲ့တန်ကခံနိုင်ဘူးစဉ်းစားလीစင်းတဲ့တန်ကတော့သူမခံနိုင်လဲအောင့်ခါမှာပဲချမ်းသာတဲ့တန်ကြတော့ခံနိုင်တဲ့ပုဂ္ဂိုလ်အတော်ရှားတယ်ဟမ်စဉ်းစားလीအဲ့ဒီတော့ဦးဇေနုံတရားဓမ္မတွေဒီတန်တပတ္တမိဟာအလွန်ကိုကြောက်စရာကောင်းတယ်သတိထားနိုင်မှနည်းနည်းရိပ်မိတာနော်ဂိုင်းဝိပရိနာမတော်တဲ့ငကူခန့်ဂိုင်းမတိနိုင်ပဲရိမ့်ရိမ့်ပြုတ်ခွဲပျက်စီးရမယ်ကိစ္စဒီခန္ဓာထဲမှာမပါဘူးလားပါပါဘူးငါပြောပြင်သူများတတ်လူသေးတာလားငါပြောသည်ကတတ်လူသေးတာလားဒါပြခင်ဗျားတို့ရတာတဲ့ခန္ဓာထဲမှာဇာမီမရဏမီမပါဘူးလားပါပါဘုရားဟောလက်တွေ့စမ်းကြည့်
ခံနှွေးနှွေးလေးမရှိဘူးလားဟဲ့အဲ့ဒါလောင်းနေတာဗျာတော့ကြာဒီဂရီ130ပဲပါပဲဆိုရေခဲကိုအုပ်လို့မရအောင်ကျွန့်သွားအောင်မလောင်ဘူးလားလောင်ပါပါဗျာဒီဘွားဝင်အောင်မလောင်ဘူးလားလောင်ပါပါဗျာဒါဖြင့်အသက်ခံရတာကတခြားလားခန္ဓာ5ပါးလားဟေးသတ်ပါကတခြားလားဇာမရဏလားဟုတ်တွဲလာတာဗျာဒီတော့ခင်ဗျားတို့ခန္ဓာညာရောက်အလုံးလုံးလို့ဝေနာလေးတွေဖြစ်ဖြစ်စိတ်ကလေးတွေဖြစ်ဖြစ်တခုခုသောတရားဖြစ်ဖြစ်မြင်နေရင်ဩဇာမရဏကလောင်လို့ပြောင်းတာပဲလို့နှလုံးသွင်းပြန်စမ်းပါဘယ်မိလောင်လို့ပြောင်းတာလဲဒီဇာမရဏမိလောင်လို့ပြောင်းတာဟုတ်လားပျောက်ပြဲခြင်းကိစ္စကိုပိုင်းပိုင်းနိုင်နိုင်သိမှသူကိစ္စသိမယ်ဘယ်နဲ့ကြောင့်ပြက်ပါလိမ့်မလဲဆိုရင်သူကိစ္စမပေါ့ဟုတ်လားပျောက်ပြဲသွားရတဲ့ကိစ္စစောစောကဦးဇင်ပိလနာထပြောခဲ့တယ်လို့ခံစားခြင်းကိစ္စပျောက်ပြဲခြင်းကိစ္စသူထက်မှမပါဘူးလားသူဝိနာခံစားခြင်းကိစ္စလည်းသူကိစ္စသူမပြောဘူးလားပျောက်ပြဲရမယ့်ကိစ္စလည်းသူမပြဘူးလားပြအလိုလိုပျောက်ပြဲတာလားသူယူလာတဲ့ဇာမရဏကြောင့်သူသိဘွဲဝင်ရတာလားဟေးသူယူလာတဲ့ဇာမရဏကြောင့်သူသိဘွဲဝင်ရတဲ့ကိစ္စကိုပိုင်းပိုင်းနိုင်နိုင်ရှုနိုင်သူကိစ္စရှုနေတဲ့အတွက်ကိုနဲ့မဆိုင်တော့ဂိုင်းတုံးမမီတော့တုံးပဲလို့လှုပ်လှုပ်ဒီပုဂ္ဂိုလ်လှုပ်เสียရှိရလားတုံးမီရင်တော့မလှုပ်ဘူးလားလှုပ်ဝိဒနာငါမမဟုတ်ပဲသူကခံစားခြင်းကိစ္စပျောက်ပြဲခြင်းကိစ္စစိတ်ကလည်းအာယုံကိုညှို့တက်တဲ့ကိစ္စပျောက်ပြဲခြင်းကိစ္စရုပ်ကလည်းဖောက်ပြန်တဲ့ကိစ္စပျက်စီးတဲ့ကိစ္စခမရတို့မှာရှိတဲ့ယုံနာဒီတရားတဘောပဲရှိတာပဲပြည့်ရမဲ့ကိစ္စကြုံတဲ့သူဖြစ်မယ်ပြည့်ရမဲ့ကိစ္စကြုံတော့လည်းဘယ်သူတားလို့ရပြည့်ချင်းပြည့်ချင်းပဲဒီဒါပဲမရှိဘူးလားရှိလားဒါကြောင့်ဆရာတော်ကပြည့်ပြည့်သမျှသင်္ခါရဒုက္ခသစ္စာမာလို့မဆိုဘူးလားဆိုပါဗျာဆိုကြည့်စမ်းပါပြည့်ပြည့်သမျှသင်္ခါရဒုက္ခသစ္စာမာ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 ဆိုရင်အဲ့ဒါသူကိစ္စသိအောင်ဆောင်ရွက်ဖို့ဆရာတော်ကအဆုံးမပေးခဲ့ရှင်းတယ်နော်အဲ့ဒီသင်္ခါရတရားဖြစ်မှုပြည့်မှုငါးကောင်းထင်ရင်တခြားလားသမှုရသစ္စာလားသမှုရသစ္စာဒါကြောင့်သင်္ခါရတွင်ငါးကောင်းထင်ခင်မင်သမှုရမှအဲ့ဒါတခြားလားပေးရမှာလားဆိုကြည့်စမ်းပါဒါဆောင်ရမှာလားရှောင်ရမှာလားပရမလင်္ကာဆောင်ရမှာနော်ဒုတိယလင်္ကာကရှောင်ကိုင်းမသိမချင်းရှုရမှာလားဆိုဒီလိုတော့မဟုတ်ပါဘူးယုံနံအာလုံးဖြစ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှာဒါခင်ဗျားတို့ရှုနေတဲ့ဟုတ်လားဒီဖြစ်ပြန်ဟုတ်လားအစရှိရင်လမ်းဆုံးမရှိဘူးလားရှိလားရှိပါဘူးသုံးသွားတယ်ဆိုတာတခြားလားဆုံးသွားတာဆုံးသွားတာအဲ့ဒီနေရာရောက်တော့နိဗ္ဗာန်မေကတာဆိုတော့ဒီနေရာမှာသောတာပန်မတည်ဘူးလားရှိပါဘူးဒါကြောင့်ယုံနံအာလုံးဖြစ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှဆိုကြည့်စမ်းပါယုံနံအာလုံးဖြစ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှယုံနာအာလုံးဖြစ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှယုံနာအာလုံးဖြစ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှဒါကိုရည်ရွယ်ချက်နဲ့ကိုပန်းတိုင်မရောက်ဘူးလားအဲ့ဒီနေရာရောက်တာကိုကိုယ့်ဟာကိုယ်တန်တရားမရှိအောင်လို့ဆရာတော်ကချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မဲ့ပင်မှဆိုတာအဲ့ဒါတခြားလားလောကုတ္တရာမဲ့လားအဲ့ဒါကတ္တဉာဏ်နဲ့နိဗ္ဗာန်မြင်တာပဲဆိုကြည့်အောင်ချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မဲ့ခင်မှချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မဲ့ခင်မှအဲ့ဒါခင်ဗျားတို့တခြားလားကတ္တဉာဏ်နဲ့နိဗ္ဗာန်အာရုံပြုလိုက်တာလားဒီနိဗ္ဗာန်အာရုံပြုတဲ့ဉာဏ်ကိုကိုယ့်ဟာကိုယ်ဘာဖြစ်လို့ဖြစ်မှမသိပဲနေမှာစိုးလို့ဆရာတော်ကအဆုံးမမပေးဘူးလားဒါဖြင့်ဒီကိစ္စဉဏ်ရင်ကတ္တဉဏ်နဲ့ဒုက္ခဆုံးဒီဉဏ်လှည့်သွားရင်အတိလွတ်တဲ့နိဗ္ဗာန်နဲ့မဲ့ဉဏ်နဲ့တွေ့ရင်ဒီနေရာမှာသောတာပန်မတည်ဘူးလားတည်ပါရဲ့ဗျာဒါဖြင့်သစ္စာဉဏ်ကနာလို့သိတာဒါတစင်ပြောပေါ့ဗျာ
ဘုရားလည်းဟောခဲ့ဆရာတော်ဘုရားကြီးလည်းဆုံးမခဲ့ဦးဇင်းတော်ကလည်းဒီလက်ကမ်းပြီလို့ခင်ဗျားတို့မသိဘူးလားသိပါဘူးခိုင်ကိစ္စညာကြတော့နာလို့သိရမှာလားပွားများပြီးသိရမှာပွားများပြီးသိရမှာကိုယ်တိုင်ခန္ဓာညာရောခန္ဓာပြောတာနဲ့ညာနဲ့အချီအချ깟ိုက်အောင်ဖြစ်ပြမဲ့깟နေရင်ဖြစ်ကြတဲ့ကိလေသာရှားမကူရင်မနဲ့အာထုံညာနေသောတာပန်တည်မယ်ညာနေအာထုံမနဲ့သောတာပန်တည်မယ်သို့သောကြားတဲ့တော့ကိလေသာရှားမကူနေကိလေသာဟာတန်မြင်ညလို့မယူနဲ့နော်မဲ့ညာဘူးညာကန့်ွယ်ဆုံးကသူများလားကိလေသာလားကိလေသာပါဒါရင်ဒါပြန်ကိလေသာကန့်ွယ်တာသူလားလဲလောဘလားလဲဖြစ်ဖြစ်ရှုပေါ့ဗျာဒေါသလားလဲမရှုကောင်းတဲ့တရားမှမရှိပဲနဲ့ဒီလိုရှုသွားရင်ဖြင့်ဒါကိစ္စညာတဒန်းတဲ့ဖြင့်ကတ္တညာနဲ့နိဗ္ဗာန်မမြင်ဘူးလားမြင်မလားတိုက်မြင်ရင်မဟာသောတာပန်တည်မတည်ဒါဖြင့်တရားဒီကုန်းချုပ်တဲ့အနေနဲ့ကိုင်သစ္စာညာကတခြားလားသိရမယ်ညာကသိရမယ်ညာပါဗျာကိစ္စညာကတခြားလားပွားများမယ်ညာကဟောကတ္တညာကြတော့ခမများဟောပေအပ်တဲ့တရားတွေပေလို့နိဗ္ဗာန်ဆိုတဲ့ချမ်းသာကိုကိုယ်တိုင်ညာအပြင်မသိခင်ကိုတွေ့နိုင်တယ်လို့ဆုံးဖြတ်ပါမှန်ပါဗျာရှင်းတယ်နော်ရှင်းလဲရှင်းပြီနိုင်လဲစီပြီတော့ကြအောင်စု Thank you.